Però ce l'ho di me, tu dua, na, la sentì ancora, io metto una causa in ro. E a ro, ma, vuoi dire, io so, tu i, vinco, mi piace fare. So, ce l'ho di qua, tu cucù, tu lo so, ne cama. Ce l'ho di qua, sono due, ci, mio lì, a la piace fare. So, lo so, ne cala, lo so, ce l'ho di qua, si vuoi essere cala, da, yin, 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 cala, tu cucù, ce l'ho di qua, lo, can, so, lo yin yin yang yang de khu su de ma ma phi tia lo ko hwe yo de atat ta ye ni gung ko chano lo ti ko lo da phit par de cha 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 ba chano lo myo le sia mi shi ye ni gung mi shi par de lo da me ta cha ti gung ni ga blao a ma khan cha pe dai ni le so da chano lo ma ti cha daw nya le so da kaung chin kaung me ma kaung chin ma kaung lo sia wa mo le wa ta sia u thong le ပြောတယ်ဘောเนาะကြွားရင်ရအောင်90%ကျော်ဆိုတာမျိုးပေါ့ဖြစ်မယ်မဖြစ်ဘူးဆိုတာကျွန်တော်ကမသိညာဒါပေမဲ့ကောင်းတဲ့ခြင်းလို့လုပ်ကောင်းတဲ့ခြင်းရှိလို့ကျွန်တော်လုပ်ကြတယ်ဘောเนาะဒါပေမဲ့တရားတော်နိုင်ငွေရတဲ့အသက်တာရဲ့ဤကောင်ကတော့ဒါကျွန်တော်တို့လုံးဝလုံးဝအမှားကြီးရှိပါတယ်လုံးဝကျွန်တော်တို့တတ်တာမှာဟောပါဘယ်လိုလဲကျင့်သက်စရာအဖြစ်ဘူးပဲကျွန်တော်တို့ရရှိကြမှာဖြစ်တယ်ဆ
ရှိပါတယ်။ကျေးဇူးပြုတူတူကဖတ်ကြရင်သိကောင်းပါတယ်။အခန်းကြီး1ပေါ့နော်။အငယ်2နဲ့3ကိုကျွန်တော်ဖတ်ကြအောင်။တော့လာဒီပြားတော့နိုင်ဝိရောကြီး။ပြားတော့ကိုဒီညမပြတ်စင်စင်အောင်လို့တော်သူဒီမင်္ဂလာရှိသည်။အကြောင်းကသို့သူဒီမင်္ဂလာပါဆိုင်။မိမိအချိန်ကြပါဤကိုကြည့်၍အရမျိုးနဲ့တက်တော်ပေးသည်။ဤလေညာမှာအောင်လေးသည်။ဆိုတော့အဲ့ဒီတရားတော်မှာမွေးရတဲ့အတ္တကပြုတ်ရတဲ့မြမှာအောင်မဲ့အတ္တကဖြစ်တယ်ပေါ့နော်ဆိုတော့ဒီတရားတော်၌မွေးရမယ်ပြီးတော့နေရမပြတ်စင်ကြယ်အောင်မြင်ရတယ်ဒါဆိုရင်ကျွန်တော်တို့လှုပ်ဆောင်ကျွန်တော်လူပြရဲ့အကျင့်ပေါ့နော်လူပြရဲ့အကျင့်ဟာသူကျင့်ပြီးတော့မှတွေ့ရမှာမဟုတ်ဘဲနဲ့သူ့ရဲ့အတွေ့အကြုံမှာသူရဲ့အကျင့်ဖြစ်လာတာဖြစ်တယ်။ဆိုတော့ဒီလိုတရားတော်မှာမွေ့လျော်တဲ့သူတယောက်အနေနဲ့နေညာမပြတ်စင်ကျင်အောင်မိတဲ့သူတယောက်အနေနဲ့သူရဲ့တုတ်ပြန်မှုတိုင်းဟာနှုတ်ဘွတ်တော်ဟာထွက်တဲ့တုတ်ပြန်မှုတိုင်းပဲဖြစ်ပါလား။အဲ့တော့ဟောကျွန်တော်တို့လူတွေသိကြတဲ့ ethics တော့ရှိကြတယ်เนาะကိုကျင့်တရားပေါ့။ဆိုတော့အဲ့ကိုကျင့်တရားမှာမျိုးစုံရှိတယ်။ဥပမာစီးပွားရေးနဲ့ပတ်သက်ရင်စီးပွားရေးကိုကျင့်တရားနိုင်ငံရေးနဲ့ပတ်သက်ရင်နိုင်ငံရေးကိုကျင့်တရား။ဒါပေမဲ့နှုတ်ဘွတ်တော်နဲ့ပတ်သက်တဲ့အသိပညာမှာရှိရဆိုရင်ကျွန်တော်ကနှုတ်ဘွတ်တော်နဲ့ပတ်သက်တဲ့ကိုကျင့်တရားရှိကြမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်ပြောတဲ့အခါမှာဒီဥပမာဆိုကြပါစို့နိုင်ငံရေးသဘာဝတရားအနေနဲ့သူကနိုင်ငံရေးပညာတွေကိုသင်ထားမယ်ဆိုရင်သူ့ရဲ့တုတ်ပြန်မှုကသူ့ရဲ့အတွေးခေါ်ကသူ့ရဲ့တခြားသူကိုစာနာခြင်းဟာဘယ်ပေါ်မှာအခြေတည်လဲဆိုတော့သူတက်ကျွမ်းတဲ့နိုင်ငံရေးအသိပညာပေါ်မှာအခြေတည်တာဖြစ်ပါတယ်။ဒါကြောင့်တို့ဒီနေ့လူခွင့်ရလူခွင့်ရဆိုပြီးလှုပ်လိုက်တဲ့တချို့သောကိစ္စတွေဟာကျွန်တော်နှုတ်ဘွတ်တော်နဲ့ဖြောင်းဖြောင်းကြီးစန့်ကျင်နေတာရှိပါတယ်။เนาะအခုဒီ LGBT တွေဒါမျိုးဟောလို့မဲ့အတိအကျပြီးရမယ်။တချို့ဒေသတွေမှာဟိုမွေးစည်းဝဲလို့ပြောလို့မရဘူးလေ။เนาะတချို့တွေကလည်းဒါလည်းအထူးဖြစ်လို့ဝိတ္တုလို့စစ်ကြောင်းလို့လို့ပေါ့နော်။အခုဆိုကျွန်တော်မြန်မာနိုင်ငံမြန်မာတော့မန္တလေးမှာဒါတွေကိုခွင့်ပြုပေးဖို့တောင်းဆိုရဲဆိုတာမျိုးတွေကျွန်တော်ကြားရပါတယ်။ဆိုတော့ကသူ့ရဲ့အသိကသူ့ဘယ်မှာတိဆောက်တယ်ပေါ့နော်။သူနိုင်ငံရေးအသိပညာပေါ်မှာတိဆောက်သလား။သူစီးပွားရေးအတွက်ပေါ်မှာတိဆောက်သလား။အဲ့ဒီရဲ့သူ့ရဲ့တုတ်ပြန်မှုဟာအဲ့ဒီသူတိဆောက်ထားတဲ့အသိပညာကိုကျွမ်းကျင်တဲ့ဘာသာရဲ့တုတ်ပြန်မှုကိုရမှာဖြစ်တယ်။ဒါပေမဲ့အခုကျွန်တော်တို့ဒီဖတ်သွားတဲ့အခြေပြုကြံပိုက်ဖြစ်တဲ့တရားတော်မှာမွေးလျော်တဲ့သူတယောက်ပြီးရင်တရားတော်မှာနေညာမပြတ်စင်ကြင်အောင်မြင်ရဲ့သူတယောက်ရဲ့တုတ်ပြန်မှုဟာသူရဲ့အခြေတည်ခြင်းဟာနှုတ်ဘွတ်တရားမှာအခြေတည်တာဖြစ်တဲ့အတွက်သူရဲ့တုတ်ပြန်မှုဟာဒီတရားတော်ရဲ့တုတ်ပြန်မှုကိုပဲသူရမှာဖြစ်တာသူလုံးဝဖြစ်သွားတယ်အဲ့တော့အဲ့လိုလုံးဆောင်တဲ့သူရဲ့အတ္တတာပါတဲ့ဒီမှာမင်္ဂလာရှိတယ်ဆိုတာကိုတွေ့ရတယ်เนาะအဲ့ဒီသူကမင်္ဂလာရှိတယ်တချို့တော့ပညာရက်တွေတုတ်ပြန်မှုကမင်္ဂလာမရှိသေးဘူးเนาะဟောကျွန်တော်တို့ကဘာဦးကျမ်းမှာတကယ်ကိုဖျားရှင်မကြိုက်လို့ဓာတ်ခတ်ရတဲ့မလောတာလို့ဘာနာကီဒရုံနေတဲ့
Toru ne gomora ku dan kha ya le chin ya di tikhet ma pyan kit sa la kit sa la yo ma ka u lu khu yin lo sha tu le ga ha tha ko khwe pyu tin ne le da tu ye lu tha ye san la be lu tha pit chin ye san la ko ma lo wa khwe pyu tin mu la so da myo pit la le okay chan lo da o adika lo ma tho chin mu chan lo pyo chin sa ga no kho tia ma ti saw ne tu ye atat ta mingla shi ye mingla shi ye so da mingla ma shi ye a ya lo lou lo ho mingla shi ye အရာကိုသူလုံးမှာဖြစ်တဲ့အတွက်သူလုံးနေတာဖြစ်တဲ့အတွက်မင်္ဂလာရှိခြင်းဖြစ်တာဖြစ်တဲ့ဆိုတာကိုပြောချင်တယ်ဖြစ်တယ်အဲ့တော့နောက်တစ်ခုကသူ့ရဲ့အဲ့လိုနင်းညောင်းပြစင်ကြီးအောင်ရဲ့သူရဲ့နောက်တဲ့အသက်တာကသူ့အားလေဒီပါတယ်အချိန်တန်မှအတီးကိုတီးရဲ့ဆိုတော့တွေ့ရတယ်ကာလတစ်ခုတော့ကျွန်တော်ဆိုတော့ဟိုပြောစကားဦးတန်းသားဆိုတော့ကာလတစ်ခုတော့သူရင်းနှီးညွတ်နိုင်အောင်ညွတ်နိုင်ရ
တစ်ခုရတော့သူရင်းနှီးမြှောက်နှံကောင်းမြှောက်နှံရတယ်။ကာလတစ်ခုတော့သူပြစ်ဆက်ကောင်းပြစ်ဆက်ရတယ်။ဒါပေမဲ့အချိန်ပြန်တဲ့အခါမှာအတီးတီးနေ။အဲ့ဒီအတီးကိုကျွန်တော်ယုံကြည်သူတွေမျှော်လင့်ဖို့လိုတာဖြစ်တယ်။အချိန်ပြန်တဲ့အခါမှာအတီးတီးမယ်။ဒါပေမဲ့အဲ့ဒီအတီးတီးရဲ့အပြင်အဲ့ဒီအပြင်ကလည်းအရွက်မညိုနှံဘူးတဲ့။ဆိုတော့အခါစားအတီးမဟုတ်ဘူး။ညနကျွန်တော်တအားလေတဲ့သူတွေတခါစားဒီမျက်နှာနောက်မတွေ့ရမှာပါနောက်တွေ့ရမှာမဟုတ်တာပါလက်လက်ကိုလိန်ရောင်းလိုက်မယ်ဒီပစ္စည်းလေးကိုအိမ်ထုတ်လိုက်မယ်ဒီပစ္စည်းလေးကိုသူနားမလည်တဲ့ဟာလေးကိုခွင့်ရင်းယူပြီးတော့ရောင်းလိုက်မယ်ပြီးတွေ့ရမှာပါမဟုတ်တာဆိုတော့ဒီလိုတွေးခေါ်မှုတွေလောကမှာရှိပါတယ်ဆိုတော့ဒီလိုအတီးသီးတဲ့အပင်ကြတော့နှုတ်ဘက်တရားမှာတီးရဲ့အတီးရဲ့အပင်ကြတော့အရွက်လည်းမညုံနှံဘူးတဲ့နောက်မျက်နှာမှာစိုက်တဲ့အပင်ကတော့အမြဲတီးနေမှာဖြစ်တယ်အမြဲတီးနေတဲ့အတ္တဖြစ်လာဖြစ်တယ်နောက်တစ်ခါကျတော့ဆရာတော်ကတော့ပြုလူများမှာအောင်နေဆိုတာကဒါဟောဒီဂျပန်နိုင်ငံဆိုရင်သူတို့ရဲ့ဒီဘယ်လိုပြောမလဲဒီသူတို့ရဲ့ project တွေဆွဲတာပေါ့နော်ဆိုတော့ပညာရှင်များသူတို့ဘယ်လိုပြောလဲဆိုတော့ဂျပန်နိုင်ငံရဲ့သူတို့ဆွဲတဲ့ project တွေအားလေဒီ 99.5 လောက်နော် I love you မှန်လေတဲ့ I love you ဟိုလေသူတို့တက်ချက်မှုလုံးအားကောင်းတယ်ပေါ့နော်သူတို့ရဲ့ဟို research သူတို့ရဲ့ရှာဖွေပြီးတော့သူတို့ရဲ့နာပြုတဲ့အရာတွေအဲ့ဒီပုံမှာသူတို့တိစောက်တဲ့စီမံကိန်းတွေပေါ့နော်တအားအားကောင်းတယ်ဆိုတော့ဒါပေမဲ့တရားရာဂိုင်လုံးပါလို့တော့အမှတ်ခံလို့မရဘူးဘယ်နိုင်ငံရဲ့မှဘယ်အသက်ပညာရဲ့မှဘယ်လိုတိစောက်ခြင်းမျိုးကိုမှတရားရတဲ့လုံးပါလို့တော့အမှန်ခံမရဖြစ်တယ်။ဒါပေမဲ့အခုကျွန်တော်တို့ဒီနှုတ်ဘတော်တရားကိုကြည့်တဲ့အခါမှာပြုတ်ရတဲ့ညမှာအောင်တဲ့အခွင့်ကိုရတယ်ဆိုတာကနှုတ်ဘတော်ပဲအမှန်ခံတာဖြစ်တယ်ဆိုတာကိုကျွန်တော်နှလုံးသွင်းမှုလို့ပါတယ်။ဒါကြောင့်မို့ဒီနေ့ဟောအရာကြီးညာနေကိုရိုင်းကအဆောက်အအုံတော့တချို့တော့သူတို့အောင်မြင်တယ်လို့ပြောလို့ရတဲ့အရာတွေမှာဘေးထွက်သူကြိုးတွေအများကြီးရှိတယ်။နောက်အထူးသဖြင့်ကာကွယ်စင်းကိုနိုင်ငံရဲ့နိုင်ငံအရေးအကပြန်ဆန်ပြီးထုတ်ကြရတယ်เนาะတရုတ်နိုင်ငံဆိုလည်းတရုတ်နိုင်ငံလျောက်နော်အမေရိကန်နောက်ပြီးတော့ဒီဩစတြေးလျအများကြီးထုတ်တယ်အဲ့ဒီအပြင်ကမကဘဲနဲ့ဟိုဈေးကုမ္ပဏီတွေမှာအိန္ဒိယတို့ဘယ်သူတို့ရောဈေးကုမ္ပဏီတွေပူးပေါင်းပြီးတော့ထုတ်တဲ့ဈေးတွေရှိသလိုတက္ကသိုလ်တွေရလည်းအတီးတီးတက္ကသိုလ်တွေလည်းစတ်တက်ကြတာရှိတယ်ဒါပေမဲ့တရားရာဂိုင်လုံးပါဆိုတော့လို့တော့ဘယ်ဘယ်သူမှအမှတ်မရသေးတဲ့အရင်သူတို့ရဲ့ထုတ်မဲ့ဈေးဟာဘိတ္တဆူဂျူလောဘမရှိပါဘူးလို့လည်းဘယ်သူမှပြောလို့မရဘူးဖြစ်တယ်။ဆော့ဆော့ဒီပညာရှင်ကပြောတယ်ပေါ့နော်ဒီတဝိုင်းအများကြီးဝိုင်းထုတ်နေကြတယ်ဒါပေမဲ့ဘိတ္တဆူဂျူကဘယ်ဘယ်ဆေးကဘယ်ထွက်ဆူဂျူအနည်းဆုံးဖြစ်မလဲဘယ်ဆေးကကုသမှုအကောင်းဆုံးဖြစ်မလဲဆိုတာကိုပဲသူကမျှော်လင့်နေကြတယ်ပေါ့နော်။ထောင်ရည်လားလို့ပြောတာတော့မှဟောအာမခံလို့မရဘူးပေါ့လေ။ဆော့တခါတလေလေဟာဟာတလို့ပြောတော့ပါတော်တော်ပြောသူပေါ့အဲ့ဒါဆိုလည်းပုသက်စီပဲတောက်လိုက်ချတော့ပါဘုံနော်ဟိုရွဲ့ရွဲ့တာပေါ့သူကဒါပြောချင်တာကတော့ကျွန်တော်လူသားတွေရဲ့တိတ်တော်လာတဲ့တိတ်တော်လာတဲ့တိတ်ကိုအခုပညာရေးလို့ဆိုအရန်ဟိုပေါ်ထွန်းလာတယ်ကျွန်တော်တို့ကိုယ်တိုင်တော့စဉ်းစားကြရလို့လေ ID ပညာရေးတွေလည်းရှိကြတယ်အလိုရောက်စက်တွေစဉ်းစားရအလိုရောက်စက်တွေတွက်ချက်ပေးတယ်ကျွန်တော်တို့အများကြီးတွက်နိုင်အားကောင်းတဲ့ဒီပစ္စည်းတွေနဲ့ quick ရတဲ့ဒီလို programming တွေနဲ့လောက်တာတော့မှာအာမခံလို့မရဘူးဖြစ်တယ်။ဒါတရားရတယ်လို့အောင်မြင်ပါပါ။လောက်တိုင်းအဆင်ပြေမှာပါဆိုတော့အာမခံလို့မရဖြစ်တယ်။ဒါပေမဲ့နှုတ်ဘက်တော်မှာတိဆောက်ထားတဲ့သူရဲ့အတ္တမှာကြတော့ပြုတ်နေသမျှဆိုတာကတချို့မဟုတ်ဘူးနော်။
တချို့တော့အောင်မြင်မယ်အများအပြည့်အောင်မြင်အဲ့လိုမဟုတ်ဘဲနဲ့ပြုတ်နေသမျှဘယ်နှခုပြုတ်10ခုပြုတ်ရင်10ခုအောင်မြင်အခု20ပြုတ်ရင်အခု20အောင်မြင်မယ်ဆိုတော့အသက်တာဟာကျွန်တော်နှုတ်ဘက်တော့နှုတ်ဘက်တော့တရားအဖြစ်တိဆောက်ယူမယ်အသက်တာရမှာပဲရှိတယ်ဆိုတော့ဒါဒီနေ့ဒီမှာရှိတဲ့ညီကိုမှာငါနဲ့တူကျွန်တော်ကိုယ်တိုင်ကအစားဝိုင်းယူချင်ပါတယ်အဲ့တော့ဒီတမန်ကျမ်းကတူကိုဆက်ပြီးသွားချင်ပါတယ်ရှင်ရအခန်းကြီး၄ပေါ့အငယ်စတဲ့ကနေစတဲ့ဒီတာကျွန်တော်အရန်ရင်းနေတဲ့နှုတ်ဘက်တော့ဖြစ်ပါတယ်ဒီဆက်လက်လေးကကျွန်တော်တို့အချင်းချင်းခါခါเนาะအဲ့ရဝင်ပုံမြင်တစ်ခုအနေနဲ့ရောဟိုတကြလုံးစားရမယ်ငယ်လေးတော့เนาะဆက်နေစုမှာတကြလုံးစားရမယ်ဖွင့်ရအနေနဲ့ရောကြည့်တဲ့ခါမှာဟိုကျန်စာပေးเนาะစုရမယ်အချင်းချင်းနဲ့ရောပြောချင်တာအရွယ်မျိုးစုံနဲ့မကအရွယ်မျိုးစုံထိတွေ့ရတဲ့ကျမ်းဂိုက်ပေါ့နော်ဒါပုံမြင်တစ်ခုအနေနဲ့ရောတတ်တာမှာတိဆောက်စရာတစ်ခုနေရောကျွန်တော်ထိတွေ့တာမှာကျမ်းဂိုက်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဖတ်ကြည့်စီချင်ပါတယ်ဒါစတိကနဲ့စတိဒီပေါ့နော်ကျွန်တော်ဖတ်ကြည့်အောင်မိမကလည်းတခေတိုင်းတိဆောက်စရာရှိယေရှုရဲ့နာမ်ကြီးကြီးတဲ့ဒီကိုပဲလို့ရပါမှာဒီယေရှုကိုဒါတို့ပါဒါတို့ဒီဒါတို့ပါဒီလိုယေရှုကလည်းသစ္စာနဲ့ယေဟောဝါတော်ကိုဒီနာမနဲ့ညောင်းသည်။နာမတော်ကိုတော်တော်ကူကယေရှုရဲ့စေတ္တပင်လို့ရည်ပြီ။နာမတော်ယေဟိကိုသူ၌ထာဝရသရှင်ရှင်သို့မှာတတော်နိုင်ယေရှုရဲ့ဘုမိတ်တော်ကြီး။ဟုတ်ကဲ့ဒီနောက်ဘက်တော်ကိုကြည့်ချက်ထားပါ။ဒီအမျိုးသမီးရောနော်။အာဆက်နဲ့မှာမပြရလို့ဆိုတော့ဒီအမျိုးသမီးရောဤရင်ဘို့တဲ့ငါတို့ပါညာတို့ဒီငါတို့အားပေးဤရဲ့သူကိုယ်တိုင်မှစရဲ့တာသမီးတွင်းစံညာတို့ဒီဤတွင်းရေကိုတောက်ကြပြီတခင်ဒီထူထူထက်ကြီးမြတ်သလိုဟုဆိုဤအဲ့ဒီအရှင်မှာသူကခရစ်တော်ကိုပါပြောလဲဆိုတော့မိမကလည်းတခင်၌ရေခက်စရာမရှိတွင်းလဲလက်ပြီးဖြစ်ရလို့ပြောတာဖြစ်ပါဆိုခရစ်တော်ကယေရှုတော်တယ်သူကပြောတယ်ပေါ့နော်ခရစ်တော်ပြောတယ်အသက်ကြီးကိုပြီးနေဒါမဲ့မိမအနေနဲ့သူစဉ်းစားလိုက်တယ်ဘလို့မှချက်ထားဘူးဒါမှမကြဘူးဖြစ်ငါ့ကိုတိုက်နေသူရဲ့လက်ထဲမှာခတ်ဆရာကြီးဘုံလည်းမရှိပါလားနောက်ပြီးတော့ယေရှုကိုပြန်ကြည့်လိုက်တဲ့အခါမှာကိုယ်ခတ်လို့ရတဲ့အတိုင်းတာပဲမဟုတ်ဘူးတော်တော်နဲ့တယ်ယေရှုရဲ့လက်ထဲပြင်သူ့မှာခတ်ဆရာကြီးလည်းမရှိဘူးအဲ့တော့တော့ဒီစနကပြောလို့စနမှာဘာပြောလဲဆိုတော့ဒီရင်တွင်းဟာတဲ့ငါတို့ဘာရကုန်ပြီးခဲ့တာတဲ့ဆိုတော့ဒီရင်တွင်းကိုအမျိုးသမီးရဲ့အာသူချင်းအတိုင်းတာခရစ်တော်ထက်ကိုတော့ခရစ်တော်ငါ့ကိုလုပ်ပြီးနိုင်မှာထက်ဒီရင်တွင်းကငါ့တော့ကိုလုပ်ပြီးနိုင်အဲ့လိုမျိုးပေါ့နော်အဲ့လိုသဘောမျိုးတက်ရောက်ဆိုတော့ငါရဲ့ဘာရကောပြီးခဲ့တဲ့ပြင်သူကိုယ်တိုင်ကမကောက်ဘူးတဲ့ငါတို့ကတော့မကောက်ဘူးတဲ့သွေးဆန်ပြီးတော့ပြောချင်တာအကုံလုံးရဲ့အာကိုရာဖြစ်တယ်အကုံလုံးရဲ့ငါတို့အားလုံးရဲ့အာကိုရာဖြစ်တယ်အဲ့လိုမျိုးအဲ့လိုသဘောမျိုးတက်ရောက်တယ်ပေါ့နော်တခါဆိုရင်ကျွန်တော်တို့ရဲ့အသက်တာကျွန်တော်တို့ရဲ့လုံးတယ်ဆိုရင်ကျွန်တော်တို့ရဲ့အသည့်ကျွန်တော်တို့ရဲ့အတိုင်းဝိုင်းနေတာလေကျွန်တော်တို့ရဲ့အထူးသဖြင့်အလုပ်တွေကခရစ်တော်ထက်ပိုပြီးအာကိုချင်းပြကောင်းတယ်ငါအဖေတော့ကလည်းဒီဝက်ရှော့နဲ့ပဲအလုပ်လုပ်ခဲ့တာငါလက်ထက်မှာလည်းဒီဝက်ရှော့နဲ့ပဲအလုပ်လုပ်မှာအာသာသမီးရလေဒီ workshop ကိုငါပညာသင်ပေးပြီးတော့လုပ်လုပ်ပါဆိုတော့ငါတို့တလူလုံးရဲ့အားကိုးရဒီ workshop လုပ်ရတယ်တခြားဘာမှမရှိကြဘူးဆိုတော့ဒါဥပမာတစ်ခုအနေနဲ့ပေါ့ဆိုတော့ပြောပြတယ်အဲ့တော့အမျိုးသမီးဟိုခရစ်တော်သူ့ပြောပြီးငါမျက်ကိုသက်ဆိုင်ပြီးမယ်ဒီရာဆိုလို့ရှိရင်တောက်တယ်ဆိုရင်နောက်တစ်ခါငါ့ဥမာငါမျက်ကိုပြေးမရကြအသက်ကြီးဖြစ်တယ်ဘယ်တော့မှငါ့တော့မဟုတ်ဘူးဆိုတော့ကျွန်တော်ကမယုံနိုင်ဘူးဘယ်တော့မှရထဘူးလားမကြောက်ဘူးကျွန်တော်တို့ခံစားရအဲ့ဒါကပုံမြင်လေးထဲမှာကြည့်တော့ဟာတော်တော်မိုက်လိုက်တဲ့အမျိုးသမီးပါလားလို့ကျွန်တော်တို့တွေးကောင်းတွေးမယ်။ဒါပေမဲ့အဲ့ဒီလိုအခြေအနေမျိုးကကျွန်တော်တို့အသက်တာမှာလည်းတစ်ခါတစ်ခါအသက်ဝင်လာတယ်။အဲ့ဒီလိုအခြေအနေမျိုးကတော့ကျွန်တော်တက်တာမှာလည်းအတူတူဒီလိုကိုဗစ်ကာလမှာဆိုရင်နှုတ်ဘက်တော်ကဒါကျွန်တော်တို့အများကြီးဓာတ်တွေဖွင့်ထားပြီးသားလို့တော့နော်ဘေးလန်ကြီးတွေဘေးလန်ကြီးတွေကကြုံလာလို့ဆော့ဖြစ်ဓာတ်တွေမှာအများကြီးကျွန်တော်တို့ဖတ်ထားသားတော်ညာလည်းပဲကြုံလာတဲ့ခါမှာဘယ်ပညာရှင်တွေလောက်တာဘုကောင်းပါလဲ။ပ
ဘယ်နိုင်ငံကဒီဓာကြီးကိုလက်ဦးဦးရရင်မှာလဲနောက်ပြီးတော့ငါတို့ဒီလိုကတ်ခဲတဲ့ကာလမှာတော့တကယ်ဟို counseling တွေပေါ့နော် counselor တွေကဘာပြောလဲပေါ့စိတ်ကိုဘယ်လိုကျန်းမာအောင်လုပ်ရလဲနောက်တခါတည်းကိုအခုဆိုရင်ယောဂပေါ့နော်ယောယောဂကျင့်တဲ့ဟိုလေ့ကျင့်တာအခုရှိရတယ်နော်အဲ့ဒါကစိတ်ကိုလည်းကျန်းမာစေလူလည်းကျန်းမာစေဟေးအဲ့လိုမျိုးတွေဆိုဒီလိုအချိန်မှာအရန်အတော့မှာပဲဒါမှမဟုတ်လည်းတချို့စိတ်ပညာရှင်များဟာဒီလိုအချိန်မှာဆိုတော့နေ့ရက်စိတ်ကိုဘယ်လိုပေါ့ပေါ့ပါပါဖြစ်အောင်လုပ်တဲ့လေဟာတချို့ကျန်းမာရေးပညာရှင်များကြတော့လေဟာဒီလိုအချိန်မှာရောက်တော့တာကျန်းမာအောင်ဘယ်လိုလုပ်တဲ့လေအစီအစဉ်ပညာရှင်များတော့လေဘယ်လိုချွေတာတည်တယ်လေကျွန်တော်အဲ့ဒီပုံမှာအရန်အာရုံစိုက်တယ်တခါခါနောက်ဘက်တော့ကျွန်တော်တို့ကဘာသုံးသင်လဲဆိုတော့အရန်အားနေနေမှကျွန်တော်တို့မလိလာနိုင်ဘူးတခြားဒီလိုတက်ကင်းကိုကြော်လွားဖို့အတွက်ဘသူရဲ့အကြံပေးချက်ကနှုတ်ဝတ်တော်မှာမဟုတ်တဲ့တခြားဘသူတွေရဲ့ပညာပေးချက်မှဆရာဝန်လေးလားဒါမှမဟုတ်ရင်ဒါဒီလိုဘယ်လိုကောင်းလဲဒီကျွန်တော်ဒီခက်ခဲတဲ့ကာလကကြော်လွားနိုင်ချက်တန်ပြီးအောင်လုပ်ပြီးနိုင်တဲ့စီးပွားရေးပညာရှင်တွေလားကျွန်တော်တို့အရင်မျှော်လင့်တယ်ဒီလိုအသက်တာကျွန်တော်ဒီကြံဘက်ကိုဖတ်လိုက်တဲ့အခါမှာဟာဒီအမျိုးသမီးကအရင်မှနေရတယ်ဒီလိုခရစ်တော်ကသူ့အတွက်ကိုလုံးဝအာမခံချက်ပေးနိုင်တာသူမသိနိုင်ရှာဘူးလို့ကျွန်တော်တို့ဘေးလူတယောက်အနေနဲ့တွေးကောင်းတွေးတော်ညာလည်းပဲဒီလိုအဖြစ်ချင်းတွေဟာကျွန်တော်တို့အသက်တာမှာလည်းတစ်ခါတလေအသက်ဝင်လာရဲဆိုတော့ကျွန်တော်အားပေးခြင်းသတိပြုစီခြင်းတယ်ပေါ့နော်ဒါကြောင့်မို့တက်တစ်ခုဖြစ်လိုက်တာနဲ့တစ်ခုခုဖြစ်လိုက်ပြီဆိုတာနဲ့ကျွန်တော်ကဟာငါ့ရဲ့တော်ရှိမှာတော့ပြောရင်ကောင်းမလားငါ့ရဲ့ကိုယ်ကိုယ်နဲ့တိုင်ရင်ကြည့်ကောင်းလားဆိုတော့တက်ဖျားသခင်ကိုအရင်စကားပြောတတ်တဲ့တော့ဖျားသခင်ကျွန်တော်တို့ကိုဘာတော်မလဲဆိုတော့မေးမြန်းတတ်တဲ့အဲ့ဒီအလေးထားလေးပေါ့ဆိုတော့ဒါကခရိယံအတ္တာဖြစ်တယ်နော်အဲ့ဒီအလေးထားလေးကကျွန်တော်ရှိမှာလေဟောရှိနေဖို့အရင်ယူကြရတယ်အတ္တယံဒါကကြောင်းမယ်ဆို used to ဖြစ်နေဘူး delay တစ်ခုပေါ့နော် delay တစ်ခုဖြစ်နေတခါခု day in နဲ့ဖြစ်လိုက်လို့ဆိုတော့ကျွန်တော်ရဲ့ delay ကဖျားလို့ပဲစကားပြောဖျားနဲ့ကြည့်ပါအဖြစ်ကြောင်းကြည့်ဒီနှုတ်ဘက်တော်ရဲ့ငါကျွန်တော်မွေရောင်မဲ့စင်ကြည့်မယ်ဆိုရင်ကျွန်တော်တို့တုတ်ပြန်မှုကလည်းနှုတ်ဘက်တော်ရဲ့တုတ်ပြန်မှုပဲဖြစ်လာမှာဖြစ်တယ်။အဲအဲ့လိုမှမဟုတ်ပဲကျွန်တော်ကဘုသူစီမှာပြီးစောင့်ချင်တယ်ဘုသူစီကိုအားကိုးချင်တယ်ဆိုရင်အဲ့ဒါကြီးကကျွန်တော်တတ်တာမှလည်းဟိုဘယ်လိုအကျင့်တစ်ခုဖြစ်နေမှာလေ။လူတယောက်ကလောက်ခံများလာရင်ဥပမာပေါ့အမြဲညှဉ်းညွတ်တဲ့လူတယောက်ကသူ့ရဲ့တတ်တာမှအကျင့်ဖြစ်လာဘူး။ဘာမှမဟုတ်လို့ဟိုမိုးလေးအုပ်လိုက်လဲသူကြီးချင်းကြီးပဲ။နေဘူးဟိုပေါ့နေပူလာတဲ့သူကြီးဒါဆိုသူ့မှာအကျင့်တစ်ခုဖြစ်လာမှာလေ။အဲ့တော့ကျွန်တော်ရဲ့အသက်တာကတစ်ခုခုကြုံလိုက်တိုင်းဖျားလို့အာကိုတက်တဲ့ဖျားနဲ့စကားပြောတက်တဲ့အသက်တာရှိတာသူ့ရဲ့အကျင့်ဖြစ်လာပါလေဥမာတော့တမန်ကျမ်းစာမှာဆိုရင်ငါဒါဝိဒ်လူလို့ပေါ့လေပေါ်ပြထားတဲ့ပုံကိုယ်တွေများစွာရှိတယ်ဖျားနဲ့စကားအပြောဆုံးအဝိရောဆုံးကဒါဝိဒ်ပဲဖြစ်တယ်နော်ဆိုသူ့ရဲ့အသက်တာမှာအကျင့်ဖြစ်နေပြီဒါသူ့အတွက်အကျင့်ဖြစ်နေသူ delay သူ့ကိုယ်သူလုံ့လုံစရာမလို့တော့အာခေါင်းနဲ့နိုင်ထိုးနေငါဖျားဆုတောင်းအောင်အလန်းကြီးပေးပြီးတော့ခါတယ်နည်းနည်းဆောသေးတယ်ငါမလို့လောက်တော့ကြောက်တယ်အဲ့လိုကိုယ့်ကိုယ်ကိုစ조사ယူပါတဲ့အလေးမဟုတ်အလေးထားမဟုတ်ဒါဝိမာကျင့်သာရနေတယ်နော်ဘုရားနဲ့စကားပြောကျင့်သာရနေအဲ့လိုမျိုးကျွန်တော်တက်တာမှာကျင့်သာရနေလို့လို့လာဖြစ်တယ်အဲ့တော့ဆိုတော့ဒီကျန်ပိုက်လေးကိုပဲကျွန်တော်ပြန်ပြီးစဉ်းကြည့်ရဲ့ခါမှာအမျိုးသမီးရဲ့တက်တာပါပေါ့နော်ဆိုတော့ကျွန်တော်တို့ကအမျိုးသမီးကျွန်တော်ဘေးလူတယောက်အနေနဲ့အမျိုးသမီးကြီးလိုက်ခါကျရင်ဘောဒီအမျိုးသမီးတော်တော်ညံ့တာပဲသူ့ရဲ့ရေသွင်းကြီးကိုသူအားကိုးနေတယ်သူဘာထားခဲ့တဲ့ရာထုတ်ထားခဲ့တဲ့ရေသွင်းကြီးတို့သူ့ရဲ့သရစ္ဆာန်တွေကိုအသက်ရှင်နေတယ်လို့သူထင်နေတဲ့ရည်ရွယ်ချက်ကိုပဲသူအားကိုးနေလို့တွေးနေတယ်ကျွန်တော်တို့တတ်တာပါလေတခုဖြစ်လိုက်ဟာငါတို့လုံပြန်ထုတ်တော့မလားဟာစိတ်ယုံကြည်တိမ့်ကြပြီငါတို့တွေဘယ်ညာရှိသွားကြရတော့လဲကျွန်တော်ဖျားဖို့မမီဘူးကျွန်တော်ရည်သွင်းတော့ပဲကျွန်တော်မြင်အဲ့လိုမျိုးပေါ့နော်ဆိုတော့ဒီမျိုးသမီးတတ်တာမဟုတ်ကျွန်တော်ရည်သွင်းမဲ့ကျွန်တော်မြင်တယ်တကယ်ခရစ်တော်ပေးမဲ့အသက်ဆန်းရည်ရင်းရှိတယ်ဆိုတော့ကျွန်တော်တို့မမြင်တဲ့အသက်တာတွေကျွန်တော်တတ်တာမှများစွာရှိခဲ့လို့ပါတယ်ဒါကြီးတွေကိုဒီနေ့ကျွန်တော်စင်ကြင်ပြီးတော့ပါတော့အသက်တာမှာတိဆောက်ယူဖို့ဖြစ်ပါတယ်တခုခုဖြစ်လာရင်တခြားသောဘေးရည်တွင်းကမှဒါဒီဘေးရည်တွင်းကိုပြောနေရပါဆိုတော့ဒီမျိုးသမီးတို့တော့ဒါသူ့ဘာသာခဲ့တဲ့ရည်တွင်းပေါ့ကျွန်တော်တို့မှလည်းရည်တွင်းတွေများစွာရှိပါတယ်ကျွန်တော်တို့အားကောင်းတဲ့ရတယ်ကျွန်တော်ကျန်းမာကြတယ်ကျွန်တော်ရဲ့အလုပ်ကလှစာကောင်းတယ်အဲ့ဒီရည်တွင်းတွေပေါ့အဲ့ဒီဘလိုမျိုးရည်တွင်းတွေကမှခရစ်တော်ပေးမဲ့အသက်ရည်တော့တတ်ဆန်းရည်တော့မမီဘူးဆိုတော့ကျွန်တော်တတိယမှုဖြစ်ပါဒီရည်တွင်းတွေဆုံးရှုံးသွားတော့ညာလည်းခရစ်တော်မဆုံးရှုံးဘူးဆိုရင်ကျွန်တော်တို့ကအနာဂတ်ကောင်းပြီရှိပါတယ်ဆိုတော့ပြောချင်လို့ပြုလူများအောင်နိုင်တဲ့ခွင့်ရရှိပါတယ်အရွက်မညိုးနွမ်းတဲ့အရွက်မညိုးနွမ်းစွာမျက်နှာမှာစရမဲ့အပင်ကဲဆိုကျွန်တော်နေထိုင်ခွင့်ရှိပါတယ်နောက်အချိန်တိုင်းအသီးသီးနဲ့အခွင့်ရကျွန်တော်တို့မှာရှိပါတယ်ဘာကြောင့်လဲဆိုတော့ခရစ်တော်ရှိရည်တည်လို့ဖြစ်ပါတယ်ဆိုတော့ဒီကျမ်းပိုက်တွေနဲ့ကျွန်တော်ပြောပြချင်တယ်အဲ့တော့တစ္ဆက်တယ်မှာတော့เนาะဒီတခါတော့ပါဘူးပြပါဟော
အရန်ဆင်းရဲတယ်သူတို့မိသားစုတွေတခုပေါ့နော်အရန်မိသားစုတွေအရန်ဆင်းရဲဆင်းရဲပညာတွေသူတို့အရန်ပျော်ကြတယ်ကျွန်တော်တို့ငယ်ငယ်တော့လို့ပေါ့နော်တို့ငယ်ငယ်တော့ကျွန်တော်တို့လည်းအခြေခံကောင်းတဲ့မိသားစုကမဟုတ်ပါဘူးနော်ဒါအများဖြစ်ဒီမှာရှိရဲသူတွေဒီလိုပဲပြောကြရမှာပေါ့လို့ကျွန်တော်ထင်ပါတယ်ဆိုတော့ကျွန်တော်တို့ငယ်ငယ်တော့လို့ပေါ့ငါစကွဲကိုလည်းကောင်းရင်းဆိုပြီးတော့ပျော်ပျော်လေးစားခဲ့ကြတယ်နော်ဆက်ဟောတခါတလေဆန်းဆိုဆန်းရှိလို့ထမင်းမချနိုင်လို့စာကျုပ်ပြုတ်နေတော့မှအဲ့ဒီစာကျုပ်ပြုတ်စားရတဲ့မှာပျော်နေတာတကယ်အဲ့ဒီနေ့ကဟိုထမင်းစားနိုင်ကြည့်နေစာကျုပ်ကိုပြုတ်ပြီးတော့ဘယ်လိုကောင်းလဲအပျော်လို့စားရလို့ထင်နေတာအဲ့လိုမျိုးအခြေအနေပြောပါတော့ဆိုတော့ဒီမိသားစုကြီးမှာလည်းလို့ပေါ့သူတို့စင်ရဲတယ်တိုးတော်ကြတယ်သူတို့အရင်ပျော်ကြတယ်မိသားစုကြီးကဘယင်ကြီးကအရင်ဟောတယ်ဟာဒီဟာဥပ္ပောဥပ္ပောဒီဘယင်အမတ်ပေါ့နော်သူပေါ့ဥပ္ပောဆိုတော့ကျွန်တော်သိပါတယ်တော့ပေါ့ဥဆိုတာညော်ရီပါတကယ်ဟိုအမတ်တွေချင်းပါတကယ်ဟိုပေါ့ဉာဏ်ပညာရှိတဲ့အမတ်ကြီးတလောက်အမတ်ကြီးတပါးပေါ့နော်ဟာပေါ့ဥကြည့်ပါဦးကွာဒီမိသားစုကြီးဒီမိသားစုကြီးအရင်ပျော်လိုက်ကြပျော်နေကြတာပဲဘာဖြစ်လို့လဲဟောဘယင်ကြီးရဲ့အဲ့ဒါသူတို့ကအဲ့69ပြားမိသားစုမဟုတ်ဘူးလို့ပါတဲ့သူတို့က69ပြားဆိုတာအတတ်မရှိရတယ်ဘလို့မှဒီစင်းရဲသားမိသားစုတွေနဲ့အတတ်ပြားတစ်ပြားတော့မနေ့ချစ်ကောက်အောင်အခြေအနေမျိုးကအတတ်ပြား69ပြားဆိုတာအရင်ခက်ခဲတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်နဲ့သူတို့69ပြားပေးလိုက်လို့ဆိုရင်သူတို့ဒီပျော်ရှင်မှုတွေသူတို့ကပျောက်သွားမှာတဲ့ဟုတ်လားဟုတ်တယ်လေကျွန်တော်စမ်းပြမယ်ဆိုပြီးတော့အပေါ်ကတင်းကြရတဲ့လေတာအစင်းလေးမှာဟောဗာလေငွေတုပ်ယူသွားထားတာပေါ့နော်ငွေတော့ထားပြီးတော့မှအဲ့တော့ဒီသူ့ရဲ့အင်ရှင်ဟောအိမ်တော်ဦးစီးပြန်လာတဲ့အခါမှာတွေ့တယ်တဲ့69ပြားတွေ့တော့ဟာငါတို့ဒါမှမတို့ဘွားကြီးပြောင်းနေသွားပြီပေါ့နော်ငါတို့ဒါချမ်းသာသွားပြီပေါ့ဒါမဲ့တင်းနေတာဆိုတော့မတင်းနေဘူးနော်အခုကျွန်တော်တို့ပေါ့နော်ညောတစ်ခါတည်းအဟာသားဖြစ်ပြန်စဉ်းစားကြည့်တဲ့အခါသူတို့ငယ်ကမမားပြုတ်စားခြင်းမဖြစ်နေမကောင်းခြင်းဟန်ဆောင်ရတယ်။အမမမားပြုတ်စားရတယ်ဟုတ်လား။အော်ငါသားကမကောင်းဆိုတော့အဲမမားပြုတ်ကိုကြွေးတယ်ပေါ့နော်။အခုကတော့မမားပြုတ်စားရဆိုတာအဲ့ဒီနေ့ဘလို့မှဘတ်ဂျက်အဆင်မပြေလို့တကယ်ရှယ်အဆင်မပြေလို့အဲ့ဒါယူဟိုတကယ်ကြီးကမသိပဲနဲ့သူကသူ့ကိုပတ်စံတောင်းတာ။ဟေးငါပတ်စံကိုမိမဟင်တကယ်ဆိုပြီးမမားတော့မမားနဲ့ချက်ကိုပဲစားနေရတယ်ပါလို့ငါသားတော်သားတယ်ငါတို့ရပီးနေစားနေမမလည်းကျုံတော့စားနေရတာလားတဲ့ဆိုတော့အချင်းကြီးကတော့ကွာပေါ့နော်ဒါနဲ့တားဟိုလောက်တယ်မပြည့်စုံဘူးကွာဆိုတော့မမလည်းကျုံဆိုတာကျွန်တော်တက်တားခက်ခဲတဲ့အခြေပေါ့အဲ့တော့ဒါပေမဲ့ကျွန်တော်တို့ဒီလိုလေးစားရတယ်မမလည်းကျုံကျော်လို့လဲစားကျွန်တော်တင်းတင်းတာမတင်းတင်းဘူးနော်ဟိုမနေ့ကပဲလာစားထုတ်တယ်နိုင်ရည်ဆိုလို့ရှိရင်နိုင်ရည်စရင်ရရလို့ဆိုလေဟာဒီကတားချက်ဘယ်လိုလဲဆိုတော့အဲ့လိုမျိုးတွေပေါ့ကျွန်တော်တွေးမိအောင်ပေါ့နော်ဒီကတားချက်တယ်ကွာပြန်လာတက်တက်တော့မမတက်ဖို့များစွာရှိတယ်မမတော့ big size သွားပြီးတော့မမ10လောက်ဝယ်ပြီးရတဲ့ငွေပမာဏရှိတယ်ဒါလည်းကျွန်တော်တို့ဒီလားအားကြာတယ်အဲ့လိုတော့ဆော့ထားပါတော့ဗောနဒီပုဂ္ဂိုလ်ကဒီညီတဆုကသူက69ပြားရတော့အရင်တော့သူအတပြားတပြားနဲ့ပြားပဲရှိရသူတို့ပျော်ခဲ့ပြီမဲ့69ပြားကြသူမပျော်နိုင်ဘူးမပျော်နိုင်တဲ့ဒီမပျော်နိုင်တဲ့ဒီမှာသူအိမ်တော်ကြီးကသူပြောတော့ဟာတပြားတဲ့တပြားကပင်သားကြနေကြလေလက်ရှာပါဘောကွာတဲ့အဲ့တပြားမပြီးတော့သာသမီကိုစုမင်းတို့ဘာတော့သားမိလေအဲ့တပြားတော့တရားပြရမှာဒီအပြားတရားပြရမှာဘာလို့တပြားကြောက်သွားလဲမိမမင်းဘယ်လိုလုပ်လိုက်ရလဲရှာကြတော့ရှာပါဦးအကုန်လုံးရှာကြပါဦးအိမ်တော့အိမ်လန့်ပြောပါတော့အဲ့လိုရှာလို့တက်ပါဆိုတော့ကျွန်တော်တက်တာမှာအရင်ကအများကြီးကျွန်တော်ပြည်လေကောင်းပြည်နေပါပါဒါပေမဲ့ကျွန်တော်တပြားကြောက်နေတယ်အဲ့ဒီတပြားကြောက်နေတဲ့ခါကလေးကိုမိမကလည်းကြည့်ရမချောတော့ဘူးလို့လို့ဖြစ်လာတယ်ကိုသားသမီးကလည်းတခါကဟိုနှုံဝင်မချိုတော့ဘူးလို့လို့ဖြစ်လာအဲ့တပြားလေးတွက်လိုက်အခုပြောမယ်ဆိုတော့ကျွန်တော်တကယ် empire နိုင်ငံကြီးကြီးပေါ့သူတပြည့်အာကျွန်တော်တမိုင်းတွေကိုပြန်ကြည့်တဲ့အခါမှာတရုတ်နိုင်ငံဆိုရင်အရင်စင်ခဲ့လို့တော့သူတို့နိုင်ငံတွေကအများကြီးဟိုလူတွေကိုပောက်ွယ်အားကောင်းတဲ့အခါမှာမြန်မာနိုင်ငံမှာလည်းရှိတယ်တခြားနိုင်ငံတွေမှာလည်းလွင့်သွားရတယ်ပေါ့နော်တချို့ဆိုရင်ဟိုဒီလောက်ကနေနေနဲ့တွားရတော့လူသားလောက်သားကြုံပေါ့နော်ဒီအဲ့တဘောမှုသက်တာနဲ့လည်းတွားရတယ်အခုဆိုဒီနိုင်ငံတွေကအရင်ချမ်းသာတယ်အမေရိကန်ဆိုလို့ရှိရင်လည်းသူတို့ကလေးစရာဖြစ်လို့တော့အင်္ဂလန်ကနေခွဲထုတ်တဲ့အခါမှာနေရာရှိလို့ဒီလူပြိုင်းကြီးဇီယာနေပြီးတော့အဲဘာလို့ဒီနေကြီးဥသားယူပြီးတော့သူတို့ဟောဘယ်လိုပြောလဲသူတို့နိုင်ငံကိုတိဆောက်ကြတာကတော့မျိုးပေါင်းစုစုပြီးတော့တိဆောက်ကြတယ်အရင်ကအများကြီးပြည်တယ်နေတယ်သူတို့တပြားလေးလူနေတယ်တပြားလေးလူနေတော့တခါတခါသူတို့လုတ်လိုက်တယ်ဒီကိစ္စကစိတ်ရင်းနဲ့အရေးယူရမလားပြသူကလုတ်လာတယ်နော်ဒီလိုမျိုးဒါတော့စိတ်ရင်းနဲ့ဖြည့်ရှင်းရမလားအဲအဲ့လိုမျိုးသူတို့နည်းနည်းစဉ်းစားလာကြတယ်ဆိုတော့ဟောဘောတော်လည်းကျွန်တော်ကြားပါတယ်เนาะအိန္ဒိယနဲ့တရုတ်ဆိုတာသူတို့နိုင်ငံနဲ့ညီပေါင်းတက္ကနာအခုဆိုရင်တောင်တရုတ်နဲ့ညီပြဿနာဒီပြဿနာတွေကြုံနေသူတွေလည်းဆရာပြောလို့မမတထုတ်ကိုမတက်နိုင်တဲ့သူတွေပေါ့
မမားပေါင်းများစွာတက်နိုင်တဲ့သူတွေเนาะဒါပေမဲ့တရားလို့လေသူတို့ကလည်းမပြေပြေတာမဟုတ်ဘူး69ပြားတော့ရှိနေတယ်အဲရှိတဲ့တရားလေးလုံတဲ့တရားအတွက်ဘာလုပ်ရမလဲနိုင်ငံချင်းချင်းစစ်ဖြစ်ရမလားဘာလုပ်ရမလဲနောက်ကုလသမဂ္ဂကိုဖြည့်ဆည်ရမလားစသဖြင့်ကျွန်တော်တို့တက်တာမှာလေเนาะအဲ့ဒီတရားလေးအတွက်ကျွန်တော်တို့အများကြီးဟောဘယ်လိုပြောမလဲရင်ဆိုင်ရဲတယ်ကွာအိမ်ရောက်ကွဲလာကွဲရဲမိသားစုပြိုလဲလာပြိုလဲရဲဘာကြောင့်အဲ့တရားလို့အဲ့တရားလေးအတွက်ငါအကုန်လုံးလုပ်ရဲဆိုတဲ့အတ္တကမျိုးကျွန်တော်ရှိခဲ့ဘူးပါအဲ့ဒါကပါလဲဆိုတော့ဆောနာကဟိုအမျိုးသမီးပေါ့နော်သူ့ရည်သွင်းမှသူ့ရည်သွင်းသူ့ရည်သွင်းကသူ့အဘိုးပြီးခဲ့တဲ့တော့ဟိုရာဇောပြီးခဲ့တဲ့ရည်သွင်းသူ့ကိုယ်တိုင်လည်းခွာတယ်သူ့သားတော့သူ့ရဲ့ဒီ트레이ဆန်တွေလည်းကျွေးနိုင်တဲ့ရည်သွင်းအဲ့ဒီရည်သွင်းနဲ့ပတ်သက်တော့တော့ဘယ်သူ့ကိုမှမဖြစ်ဘူးဆိုတဲ့သဘောမျိုးပေါ့နော်ဆောကျွန်တော်ဒီမှာအများကြီးဥပမာပေးရအရင်ကြားတော့တယ်ဆိုတော့နည်းနည်းပြန်လျှော့လိုက်မယ်အာအဲ့တော့ကျွန်တော်ကတမိုက်လေးတခုဖတ်ချင်ပါတယ်အဲ့ဒါကတော့ဓမ္မရာစုတတိယဆောင်ပါเนาะဒီရာလေးလဲကျွန်တော်နှလုံးသားမှာအရန်ထိပ်ဖြစ်ပြီးသားပုံရည်လေးပါအရန်ထိပ်ဖြစ်ပြီးသားဟောတာရာလေးတခုဖြစ်ပါတယ်နောက်ကတော့ဒီတခုဖြစ်ပါတယ်ကျွန်တော်တို့ဖတ်ကြည့်ချင်ပါတယ်အစတေးရနေ16ဖြစ်ပါเนาะကျွန်တော်ဒီကဖတ်ကြည့်အောင်ဣသရေလအမျိုးကြီးဘုရားသခင်တာဝရဘုရားနှိမ့်တော်မူပြီးသားတာဝရဘုရားကြီးဘုရားတို့ပါတို့ပါဒီပါရေဒီရာစာတိုင်းမှာဖြစ်ပြီးဒီရာရဲ့ဘာပရိမာစာရေဒီကာလို့ဒီတရားတော်ကတော့ဆိုင်ဆိုင်တာပါတော့ဒီရက်တက်တာဒီတော့ဘက်တော်ရဲ့အရှိမဇာလန်လေးတစ်ခုရှိအဲ့ဒါကဒီဇာရတမှာရှိတဲ့ရွာမှာရှိတဲ့မုဆုံမစီကိုအိန္ဒိယကထားတာအိန္ဒိယကိုဖျားကပြောတာပေါ့နော်တော့ဒီမုဆုံမစီကညမထားတယ်အစစားလို့တော့မထားရဲဆိုတော့တွားခါမှာရောက်လာရောက်လာတဲ့ခါမှာဆိုတော့ပြောသူပေါ့နော်ဟိုအိန္ဒိယကသူ့ကိုအစဆုံးမုတ်မတောင်းနေတဲ့ရေတောင်းတယ်ရေတောင်းတော့မုဆုံမကကြည်ကြည်လူခတ်ပြီးလို့ရတယ်ပါခပင်းရဲ့ချင်းပါဟဲ့ဒီမန်ကောက်လို့တဲ့မုတ်ပါကြီးရခဲ့ဆိုတော့အဲ့တော့မှမဟုတ်ဆိုမှပြောပြီးငါတို့ကတော့ကျမတို့ကတော့စားကြမရှိတော့ဘူးเนาะတကယ်လို့နေရာပြားရည်လို့ဆိုရင်ပြရမှာပေါ့ကျွန်တော်တို့လည်းစားတယ်ကျမတို့ကလည်းစားကြမရှိတော့ဘူးအိုးမှာရှိတဲ့မုတ်နင်းနေရောကျမသားနဲ့စားပြီးရင်တေးရတော့မှာဒါနောက်ဆုံးတော့ရိတ်ခါတော့เนาะဆိုတော့သူတို့ကအဲ့လိုစိတ်ကူးရှိဒါမဲ့ကျမအိန္ဒိယကပြောလဲဆိုတော့ဒီဆောင်ဆက်ဒီမှာကျွန်တော်တွေ့တာတော့เนาะ and ဣသရေလအမျိုးကြီးဘုရားသခင်ထာဝရဘုရားမိန့်တော်မူစေကြမှာเนาะထာဝရဘုရားဒီမျိုးပေါ်မှာမိုးရွာစေတော်မူမိတောင်အိုး၌ရှိတော်မုံညံမကုန်ဘူး၌ရှိတော်စီမလျော့ရဘူးမိန့်တော်ဒီเนาะဆိုတော့သူကိုယ်တိုင်တော့မရှိလို့လာတောင်းနေပါတယ်ဆိုတော့တော့စကကြီးစကကြီးပြန်ပြောသေးတယ်ပေါ့နော်အေးတော့နေကြည့်ရင်ဘူးမှရှိတဲ့စီလည်းမလျော့ဘူးတော့အိုးမှရှိတဲ့ဒီမုတ်လည်းမလျော့ဘူးပေါ့နော်ဆိုတော့ဒါလည်းဘလို့ကလက်ခံလို့မရဘူးဖြစ်တယ်ဆိုတော့တခါကကျွန်တော်စဉ်းစားရပေါ့နော်ဟောကျွန်တော်လူငယ်ကြောက်လည်းဖြစ်တယ်အခုကိုလည်းဘယ်လိုပြောမလဲအရှိန်ပေါ့ပေါ့စူးစမ်းရတယ်သူတယောက်ပေါ့နော်အဲ့လိုပဲဆိုကြပါဦးအဲ့လိုတရားပြတဲ့ခါမှာဟောတအားလက်တွဲကြောင့်ကိုကျွန်တော်အရင်စိတ်ဝင်စားတယ်ဟော logic center ပေါ့နော်ဒီစပစ်ကြီးစားတယ်ဟာဒီတလည်းစားရချင်းတယ်နောက်တလည်းစားရချင်းတယ်နောက်တလည်းစားရင်ချင်းပါပဲဆိုရဲအဲ့လိုအတွေ့အကြုံကနေသင်ယူရတဲ့အသိပညာမျိုးပေါ့နော်ကျွန်တော်အရင်စိတ်ဝင်စားတယ်ဟာစိတ်ဝင်စားခဲ့တယ်ဒါပေမဲ့နောက်ဘက်တော့ကိုဖတ်တဲ့ခါမှာလေကျွန်တော်တို့သိထားတဲ့သိချင်းနဲ့လုံးဝမတူတဲ့စန့်ကျင်ဘက်တွေတအားတွေ့ရတာတအားတွေ့ရတယ်နော်ခုဖျားခင်ကျွန်တော်ဘယ်လိုပြောမလဲအတင်းဥစရာနေရာမှာပို့ပြီးတော့အစီကံခိုင်းတဲ့ခါမှာကိုကိုရာရမှာဒီဟာလေးကိုမှန်ကန်စွာမတွေးခေါ်ရင်ဟောကိုရဲ့အတင်းဥစရာနေရာကျွန်တော်တို့ဘယ်လိုရှောက်တမ်းမလဲနော်ဖျားကျွန်တော်အရန်တုံတယ်တုံတဲ့ခါမှာဆောရပြောတယ်ကွာဒီမော့ဆိုဘာနေကြည့်တဲ့ခါမှာ
ဘလို့မှလက်ခံလို့မရတဲ့အရာဒီအဲ့လိုမျိုးတွေကျွန်တော်တို့မှအရန်ကြုံလာအရန်ကြုံလာဒါမဲ့ဘုရားကအဲ့ဒီလိုမျိုးကြုံလာခဲ့ရင်လည်းနာခံခြင်းစိတ်နဲ့ဘုဆုမလုဆောင်ခဲ့တဲ့အခါအဲ့ဒီကောင်းကြီးကဘယ်လိုဖြစ်လာလဲဆိုတော့ဘုဆုမဒုမဆုမတို့တွားရေးအေလိယားစကားတိုင်းပြုသဖြင့်အေလိယားနဲ့တကွာကိုရိုင်မှစ၍အင်ဂျူအင်သာတို့ဒီအင်တန်ကာလာပတ်လုံးစာရကြတယ်ဆိုတော့ဖြစ်တယ်ဆိုဘုရားရဲ့စကားဆိုတော့ဘုရားတို့ဘွဲ့တော်နဲ့တိဆောက်တဲ့သူတရားနဲ့ဏိတော်ရတယ်သူတရားပဲအောင်မြင်မှုမဟုတ်ကျွန်တော်တို့အခုဒီအောင်မြင်မှုတွေမှာပြောပြောနေတယ်ဆိုတော့ win-win theory ပေါ့သူလည်းအောင်မြင်တယ်ကိုလည်းအောင်မြင်တယ်ဒါပေမဲ့အချိန်တော့ကဘာကြီးကနည်းနည်းအခုတော့မရင်ကြီးတဲ့အချိန်ကာလတော့သူ့ကိုတတ်ဆုံးပါကိုအောင်မြင်တယ်ဒါကြောင့်လို့ဟို passive ပြီးတော့ဒီပြောပါစေအနေချက်ပေါ့ဆိုတော့အိုးဒီဒီအင်္ဂလိပ်လိုဘာမှမတိုင်းဘူးဂရက်ကပြင်သစ်လိုပေါ်တူဂီလိုနော်စပိန်လိုကတက်ဆိုတော့ဒီအင်္ဂလိပ်လာပြီးတော့ဟောတာသူတို့နေရီနေရီကျူးတို့နေရီချဲ့ထွင်တဲ့ဇနီးဒလိပေါ့ဆိုတော့ခါလည်းမရင်ကြီးတဲ့အသိပညာမဖွင့်ပြိုးတဲ့နေရာတွေကိုပြီးနေလက်ဆက်ပြီးတော့မှယူရတဲ့အချိန်မျိုးပေါ့နော်ဒါမဲ့နောက်ဘက်တော့အကြောအဲ့လိုမဟုတ်ဘူးနော်ဆရာကပြောသူလည်းအောင်မြင်တယ်ကိုလည်းအောင်မြင်တယ်ဒါမဲ့ဒီဟာကဒီမုဆူမတယောက်ရဲ့နာခံခြင်းဟာအေလိယားမှာလည်းကောင်းကြီးဖြစ်စီလို့သူ့အတွက်လည်းကောင်းကြီးဖြစ်တယ်ဒါမကတည်းကသူ့ရဲ့အိမ်သူအိမ်သားလည်းကောင်းကြီးဖြစ်တယ်အင်တန်ကာလာပတ်လုံးဝါဆိုဘလုံးဘလောက်မဟုတ်ဘူးဝါဆိုစားရတဲ့တတ်တာဖြစ်တယ်ဆိုတော့ကျွန်တော်မေးစစ်ကျွန်တော်တို့ကြော်ပြောချင်တာကျွန်တော်တို့တယောက်ရဲ့ဘုရားသခင်မှာနာခံခြင်းဟာကျွန်တော်တို့ပတ်ဝန်းကျင်ဆက်လည်းကောင်းကြီးဖြစ်တယ်ကျွန်တော်တို့မိသားစုလည်းကောင်းကြီးဖြစ်တယ်ကျွန်တော်နိုင်ငံအတွက်လည်းကောင်းကြီးဖြစ်ပါတယ်ကျွန်တော်တို့ဆင်းရဲတွေလည်းကောင်းကြီးဖြစ်တယ်တင်မလားဟုတ်ပြောချင်တာဒီတခြားသောလောကောင်ချက်တွေကဟိုမှာလူတယောက်သူပတ်စံလို့ချစ်ချစ်ချစ်ကဲသူစုကောကောနဲ့သူစုတယ်သူစုမယ်သူဒေါ်လာတစ်ပေါင်းကိုရလာသာသူကသူတွေးရောသူတရားကိုသူစုထားတာဖြစ်တဲ့အတွက်တရားပုံဖို့လည်းသူရမ်းကြောက်ပါပဲလူတွေကပြီးမှုဆိုရင်လည်းသူကနှစ်ပြောပါပဲဒါပေမဲ့တရားကဘုရားခင်ကောင်းကြီးရဲ့တော့ရလာတဲ့သူပေါ့နော်ဘုရားရဲ့ဆွမ်းနာကြောင့်တော့ပေါ့မကုန်ခံနိုင်တဲ့ဘုရားစကားကိုနာခံခြင်းကြောင့်ကြားလာတဲ့ကောင်းကြီးကြတော့ဒေါ်လာ1000ဖြစ်တယ်အဲ့1000ကဆွမ်းနာ1000နဲ့မတူဘူးနော်ဒုက္ခရောက်တဲ့သူတွေတွေ့ရင်လူနိုင်တဲ့နှလုံးသားလည်းရှိပေးနိုင်တဲ့နှလုံးသားလည်းရှိသာသာသဘောလဲဆိုတော့เนาะဒီမုဆူမရဲ့နာခံခြင်းသက်တာသဘောသူရဲ့သက်တာသူနာခံတဲ့တော့ဒီသူ့အဖြစ်သူလုပ်မယ်ဆိုရင်ဒီစီနဲ့မဟုတ်ပါဘူးသူတက်တနတ်စာပဲရပါတူတာမီသူတို့တာမီနဲ့ရောက်တနတ်စာပဲရပါဒါပေမဲ့အိန္ဒိယရဲ့စကားကိုနာခံခြင်းနာခံလိုက်လို့ရတဲ့ရလက်ဟာမိုးမခေါက်မိုးဒီမိုးမကြွားတဲ့အချိန်ကာလတစ်ခုလုံးပေါ့နော်အဲ့ဒီကာလတစ်ခုလုံးပေါ့အေလိယားလည်းမကောက်ဘူးသူလည်းမကောက်ဘူးသူရဲ့မိသားစုကအင်ဂျန်ကာလာတက်လို့ဝါဆိုစားရတဲ့ကာလာဖြစ်တယ်ဆိုတော့အယံတန်ကျွန်တော်တို့အတိတ်ကအယံတန်အယံတန်လို့ဆိုတော့ကျွန်တော်တို့ရဲ့နာခံခြင်းကကျွန်တော်တို့တကူးတယောက်တည်းတော့ကိုစားမပြုဘူးဖြစ်တယ်ကျွန်တော်တို့ရလိုက်တဲ့ဒီမကုန်ခံတော့မဲ့စီနဲ့မကုန်ခံတော့မဲ့မုံညာကျွန်တော်တို့တကူးတယောက်တည်းတော့ကိုစားပြုတဲ့ရလို့မဟုတ်ဖြစ်တယ်နော်ဟုတ်တောင်းခြင်းတစ်ခုလုံးအတွက်ပါပါတယ်ဒါကြောင့်မို့ယုံကြည်သူတယောက်ရဲ့ကောင်းကြီးလို့ပြောတာရင်ယုံကြည်သူတယောက်ကကောင်းကြီးရှိတယ်လို့ပြောတာရင်အဲ့ဒီလူတယောက်ဟာတခြားဘသူတွေသူ့ရဲ့ကောင်းခြင်းဘယ်ယောက်ကိုသူဟောပေါ့အကျိုးပြုနိုင်တယ်အဲ net ရဲ့အများကြီးဆိုင်တယ်ပေါ့နော်ကျွန်တော်ကအဲ့တော့အရင်နှလုံးသွင်းတယ်ပေါ့ကျွန်တော်ရဲ့တက်တာကိုကျွန်တော်အရင်နှလုံးသွင်းတယ်ကျွန်တော်ကကောင်းကြီးခံလာရတယ်လို့ပြောရင်အဲ့လိုကျွန်တော်ကြွေးကြော်နေကျွန်တော်ပတ်ဝန်းကျင်အတွက်ကျွန်တော်ဘာလုပ်နိုင်လဲကျွန်တော်ဘာလုပ်ပြီးနိုင်လဲအတိုင်းအတာရှိတယ်အဲ့ဒါမှကျွန်တော်ကောင်းကြီးစစ်မယ်။ကျွန်တော်အဲကြောင့်လို့ဒါကတည်းဘာမှမလုပ်ပြီးနိုင်တော့မှအဲဒီတော့မှကျွန်တော်ရေခက်ပြေးဆိုအများကြီးတော့ပါဘူးတော့။ဒါတော့ဖျားပြေးတဲ့ကောင်းကြီး။တော့ကျမ်းမာချင်းဖျားတော့ပြေးတဲ့ကောင်းကြီး။ဖျားတော့ကျမ်းမာချင်းပြေးရဲ့ဒါတော့မှရေခက်တယ်။ဒါရေခက်နိုင်တဲ့အတွက်ငါကိုယ်ရံဆောက်ငါကိုယ်ရံမကောက်ဘူး။အဲဒီတော့မှရှိတဲ့သူတွေပါရေတော့ပါဆက်တဲ့ပြောင်းပါတော့ကိုပါလုပ်နိုင်တယ်အင်တာစီးနိုင်တယ်လား။တက်ရှင်ရေးလုပ်နိုင်တယ်လား။ကိုလိုက်နိုင်တဲ့အရာခုကကိုတက်တယ်တော့မကောက်ရဘူး။ဟောနော်ကိုပတ်ဝန်းကျင်တစ်ခုလုံးတော့ပါ။ဒါကြောင့်လို့
မှကျွန်တော်တချင်းတရားရုပ်ပြည့်နော်တချင်းတီးလို့ရှိရင်လည်းတော့နော်အများကြီးဝိုင်းဆိုနိုင်တယ်ဒါကြောင့်မို့ကျွန်တော်အားပြချင်တာကျွန်တော်ဒီခုဒီကြမ်းပိုင်းနဲ့ဆက်ဆက်ပါလို့ချင်တော့ယုံကြည်ပြောကောင်းကြီးခံစားရတယ်ကောင်းကြီးခံစားအဲကောင်းကြီးတွေထွေးပိတ်ပြီးတော့ခါလဲကုတ်ခမ်းပေါင်းမှာကြောက်နေပြီးတော့ဘသူ့ကိုမှမသိရမကန်ရဲ့အတ္တဆောင်လို့မဟုတ်ပဲနဲ့ယုံကြည်သူတယောက်ရဲ့ကောင်းကြီးဟာတခြားသူတွေအတွက်များစွာအကျိုးပြုနေတယ်ဆိုတော့ဒီနောက်ဘက်တော့အားပြကျွန်တော်တို့မြင်ရတယ်ပေါ့နော်ဒါကြောင့်နှုတ်ခွတ်တော်မှာတိဆောက်တဲ့တတ္တနှုတ်ခွတ်တော်မှာမွေ့လျော်တဲ့အတ္တရဲ့ဏိကုံဟာတခြားသူတွေလည်းပါဆိုတော့ဟောပါတော့ကိုယ့်အတွက်တောင်ကောက်ဘူးအဲ့ဒီဒီတရားရဲ့သူနှုတ်ခွတ်တော်မှာနာခံလိုက်တဲ့ဏိကုံဟာတခြားသူတွေအတွက်ပါပါတယ်ကိုယ့်ရဲ့မောင်မားတွေပါမယ်ကိုယ့်ရဲ့မိသားတွေပါမယ်ကိုယ့်ရဲ့ရက်ကပါမယ်ကိုယ့်ရဲ့အသင်းတော်ပါမယ်သူရဲ့နာခံခြင်းဟာတခြားသူနဲ့လည်းအများကြီးပါဆိုတော့သူတရားရဲ့အမှုဘောဘူးဆိုတော့ဒီနှုတ်ခွတ်တော်အဖြစ်လည်းကျွန်တော်တွေ့ရတယ်အဲ့တော့ဆိုဒီဒီ according to no according to all the promise of sangha ငါသက်ကနမှာဆိုလို့ရှိရင်ငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့အားတောင်းခြင်းအခွင့်ကိုပေးတော်မူသောဘုရားသခင်၏ကျေးဇူးတော်သည်ကြီးလာသောတကားဆိုသူတွေ့ချောထားတွေ့တယ်ဆိုတော့ကျွန်တော်ရဲ့အောင်ခြင်းကဆိုတော့ပြောလို့ရည်တွင်းကရတော့ဟုတ်ဒီရင်းဆိုတာက x အစားထိုးတဲ့သဘောပဲကျွန်တော်နေရတော့သင်ချက်ပြန် x အစားထိုးတယ်လို့မသိခင်ဆိုကျွန်တော် x အစားထိုးတယ်ဆိုတော့ဒီရည်သွင်းပေါ့ဆရာတော်ဘုတ်ကွာပေါ့ရှင်မာရိအလုသမီးရဲ့ရည်သွင်းအဲ့ဒီရည်သွင်းကကျွန်တော်တို့လုတ်အားဖြစ်နိုင်တယ်ကျွန်တော်တို့လစာဖြစ်နိုင်တယ်ကျွန်တော်တို့အတ္တဉာဏ်ဖြစ်နိုင်တယ်အတိဉာဏ်ဖြစ်နိုင်တယ်ဒါပေမဲ့အဲ့ဒါတွေကချွတ်ရင်ချက်ရှိတယ်ကာလတစ်ခုရောက်ပိုင်းချွတ်ရင်ချက်ရှိတယ်ဥပမာဟောအခုဟောလူတွေပေါ့နော်တိတ်ကိုလွယ်ကူအောင်ပေါ့အမှပလတ်စတစ်နဲ့ပစ္စည်းလေးလောက်ကြတယ်ကွာလောက်ကြတဲ့အစီအပြေအောင်လို့သူတို့ထွင်ကြတယ်ဒါပေမဲ့အခုပါပြစ်လာတယ်ဆိုဟာဒါတော့မဟုတ်ဘူးတဲ့ဒါကဘာကြီးဟောဘာလဲကဘာကြီးပုံရွေးလာမှုကိုဒီဟာလေးကများစွာဖြစ်စီရဲ့ဆိုတော့သူ့ရဲ့အစီအပြေတရားတော်ကိုထင်တဲ့နောက်ွယ်မှာဟောပေါ့စူဂျူကျိုးဆက်နေရှိဒါပေမဲ့ဆရာတော်ရဲ့ရည်တွင်းပေါ့ကျွန်တော်ကရည်တွင်းတော့ကိုပဲကျွန်တော်ကအားကုန်နေမယ်ဆိုအဲ့ဒီနောက်ပဲပါအကျိုးဆက်တွေရှိတယ်ကျွန်တော်တို့ဖြည့်ရှင်းနိုင်တော့ပဲအကျိုးဆက်တွေရှိတယ်ဥပမာတခါကကျွန်တော်ကြားလို့ပါတော့အနျူကလီးယားကလည်းဒီတပ်ပေါင်းကိုရေဒီယိုတက်တူကြွားတယ်ပြတဲ့ခါမှာအမျိုးရွာတွေအဲ့ဒီရွာတွေကပြောင်းပြီးရွှေ့ရတယ်ဘယ်သူမှမရှင်းတတ်ဘူးဘယ်သူမှမလုပ်တတ်ဘူးအဲ့လိုဒီထွင်နဲ့ထွင်နဲ့သူရဲ့ထွင်ပဲထွင်တတ်တာဒီရဲ့စူဂျူကြီးဖြစ်လာတဲ့ကောင်တို့လည်းမဖြည့်ရှင်းတတ်ဘူးတော့ဆိုတော့အဲ့လိုမျိုးပါတော့ဆိုတော့ရေတွင်းရဲ့ရာသက်ကိုကျွန်တော်ကြည့်ဟောပါရလဆိုရင်ရှိနိုင်တယ်ဆိုတော့ကျွန်တော်သတိပြုဖို့လိုတယ်။ဒါကြောင့်မို့အခုကဘာကြီးပူလွေးလာဖို့ကတော့ကျွန်တော်လူသားတွေအတွက်အဆင်ပြေအောင်ဖန်တီးရင်ဖန်တီးရင်နဲ့ဟောဘယ်လိုလဲ။လက်တို့ချစ်လို့နေပြစ်ကုန်တာပေါ့။လူသားတွေအဆင်ပြေကြပါစေဆိုတဲ့စိတ်နဲ့ဖန်တီးရင်နဲ့လူတွေကခုခုကိုတော့အဆင်ပြေအောင်လုပ်ရင်လုပ်ရင်နဲ့လက်တို့ချစ်လို့နေဖြစ်တဲ့ဖြစ်လာတဲ့ခါမှာမဖြေရှင်းတော့တဲ့ပြဿနာမျိုးတွေရင်ဆိုင်ရတယ်။အဲဒါကြောင့်မို့ဒီမှာကျွန်တော်တို့ကိုအောင်ချင်းခွင့်ပေးရတော့ခရစ်တော်ပြားပဲ။ဘုရားသခင်ကကျွန်တော်တို့ကိုပေးရခရစ်တော်ပြရတယ်။ဒါကိုကျွန်တော်တို့တတိမလစ်ဖို့လိုတယ်ပေါ့နော်။တတိမလစ်ဖို့လိုတယ်။ခရစ်တော်ပြရကျွန်တော်တို့ကိုဘလို့အချင်းချင်းရောဂါမှကျွန်တော်တို့ကိုကွဲကပ်နိုင်တယ်ဖြစ်တယ်။ဒီလိုကိုဗစ်မကလို့ကိုဗစ်ဆိုတာကပပလေးပါကျွန်တော်တို့အရင်အကြောက်တယ်တကယ်လို့ဂျာလေးမှကျွန်တော်ဖတ်ကြည့်တယ်။တော့ဘုရားဖွင့်ပြမယ်တော့ဘေးနဲ့ကြီးကြီးကဘလို့ကြီးမားတယ်နော်။ဒီလိုအချင်းချင်းမျိုးတွေကရှိတာဥပါ။ဒါမဲ့အဲ့ဒီတော့တက်ဆိုးမဲ့အချင်းချင်းတွေတော့မှဘုရားသခင်ကကျွန်တော်တို့ခရစ်တော်အဖြစ်ကာကွယ်ပေးမှာဖြစ်တယ်ဆိုတော့ကိုတော့ကျွန်တော်တို့ကတိပေးထားပြီးသားဖြစ်တယ်။အဲ့တော့ဆက်ပြီးကြည့်တဲ့အခါမှာပေါ့နော်တိယောငါကဲငယ်လေးမှာဆိုလို့ရှိရင်လည်းဘုရားသခင်ဤတားတော်ဖြစ်တော်သူမီဒီကလောကကိုအောင်တတ်ဤလောကကိုအောင်ခြင်းအကြောင်းမူကငါတို့ဤယုံကြည်ခြင်းပေးဤနော်လောကကိုအောင်မယ်ဆိုတာကယေရှုနာမနဲ့အောင်ပြီဆိုပြီးတော့လက်လွတ်စွာကျွန်တော်ပြောလို့မရဘူးကျွန်တော်ကငယ်ချင်းကျကျွန်တော်စတယ်เนาะကျွန်တော်ကဒီ iPad လေးပြောမရှိရစာကတ်လာတဲ့အစင်တိတ်ဟိုဒီစာအုပ်တွေနဲ့အစင်ပြေလို့တော့မျက်လုံးအောင်လည်းအားနေတော့ခါတဲ့ iPad လေးကျွန်တော်ပြတ်တဲ့ခါမှာခါတော့ဗီဒီယိုအောင်ချက်ကိုကြားလာတယ်မသိဘူးယေရှုနာမနဲ့စာပတ် iPad ကိုသိနေဆိုကျွန်တော်ပြတ်တော့ပြူသွားတယ်ဆိုတော့ပေါ်ပြောချင်တာလေကျွန်တော်တို့အောင်မြင်ခြင်းဆိုတာလေစိတ်ကူးရင်ပြီးတော့ကြားလာလို့တော့မဟုတ်ဘူးเนาะအဲ့လိုမျိုးပြောချင်တာပါတင်တော့စိတ်ကူးရင်ပြီးချင်တဲ့ခြေပြီးတော့လုံးချင်တဲ့လုံးကျန်တာယေရှုဖြစ်ရှင်တယ်ဆိုတော့ဟောတကယ်ကြီးတောက်ပဲเนาะယေရှုနာမနဲ့နှစ်ပေါင်းကခြောက်ရိုက်ချင်သွားလို့ပါအဲ့လိုမျိုးမဟုတ်ဘူးလေเนาะဆိုတော့
ဟိုဘယ်လိုလဲဟိုခရစ်တော်ကကျွန်တော်တို့ကိုအောင်ချင်းခွင့်ပေးတယ်ဒါပေမဲ့အဲ့ဒီအောင်ချင်းအခွင့်အရာပါလဲဆိုတော့ယုံကြည်ခြင်းပေတည်းတဲ့ကျွန်တော်ဘယ်လိုယုံလဲဓမ္မယုံနေလဲကျွန်တော်ရည်သွင်းကိုကျွန်တော်ယုံတယ်ခရစ်တော်ကအသက်ရည်သွင်းကိုပေးမယ်ဆိုတော့ကျွန်တော်မယုံဘဲနဲ့အဲ့ဒီအောင်ချင်းဘယ်လိုရမှာလဲကျွန်တော်ကကျွန်တော်ရည်သွင်းတော့ကျွန်တော်အားကိုးနေရလေငါဘိုးဘေးရဲ့ရည်သွင်းနောက်လည်းဒီရည်ပဲတောက်တာငါခရစ်စံရဲ့ဒီရည်ပဲတောက်တာအဲ့ဒီရည်သွင်းမှာကျွန်တော်အာရုံစိုက်နေမယ်ဆိုရင်ကျွန်တော်ခရစ်တော်ပေးတဲ့အောင်ချင်းကိုကျွန်တော်ဘယ်လိုရမှာလဲတော့ယုံကြည်ခြင်းပေးပြီလို့ပြောတာဖြစ်တဲ့ကျွန်တော်ခရစ်တော်ဘုရားကိုယုံကြည်ခြင်းဟာဆိုတော့ဘယ်လိုအတင်းလို့ယူရတာမဟုတ်ဘူးလို့လို့တာပေါ့နော်ဆိုတော့အရှင်းမှာကျွန်တော်စကားဦးတန်းထားဆိုပေါ့မနက်ခွန်တိုင်းအလန်ပြီးအဲ့ဒီအချိန်က down grade အချိန်မဖြစ်ဖြစ်ရင်တခါတကူရဲ့ဟိုအဲ့ချိန်ရယ်ဆိုရင်ကိုပါ့စိတ်တော့လည်းပြီးတော့တခါရဲ့ဟိုလည်းနည်းနည်းဟိုဗလဲဂျီပါရင်းနဲ့စုတ်အဂျီယူရင်းရရင်ကရေခဲရင်းစုတ်အဲ့ဒါမှအတင်းနဲ့လုံးပြူလာချမ်းလာဖတ်တယ်အဲ့လိုအတင်းကိုကိုကိုလုံယူရတဲ့အလေးထားမဟုတ်ဘူးနော်တကယ်ကိုဒါဝိဒ်လိုလိုဒါဝိဒ်သက်သာလို့စင်းရဲတဲ့အခါချမ်းသာတဲ့အခါဘလို့ဖြစ်တဲ့အခါမျိုးပါဖြစ်ဖြစ်နှုတ်ဘက်တော်မှာတိဆောက်ပြီးမွေ့လျော်တဲ့သက်သာဒါမှသူကအဲ့မှာပြဿနာမှာသူကတုတ်ပြန်တဲ့အခါမှာသူတိဆောက်ထားတဲ့အရာတွေကသူတုတ်ပြန်ပါလေဆောရကျွန်တော်ပြောလို့ကသူကစီပါရဲ့တက်ကင်ညာမှာသူတိဆောက်ရင်သူရဲ့တုတ်ပြန်မှုတွေကအဲ့နိုင်ငံရေးကြီးကြီးညာမှာဒီစားရတဲ့တုတ်ပြင်မှုတွေကဒီပေါ်မှာပဲဆက်နွယ်နေပါလေ။ဆိုတော့ကျွန်တော်တို့ကနှုတ်ကွက်တော်မှာဒီစားရတဲ့အတ္တပေါ့နော်။ဟောဒီအောင်ချင်းရဲ့အတ္တပါတဲ့။လောကကိုအောင်တတ်တယ်။ဒါမဲ့လွတ်လွတ်ဆိုပဲအောင်တာမဟုတ်ဘူးတဲ့။အဲ့ဒီအောင်ချင်းဆိုတာကတဲ့ယုံကြည်ခြင်းပေကြီးတဲ့။ကျွန်တော်တို့ဘယ်လိုမှသွားယုံကြလဲ။နော်ကျွန်တော်ဘယ်လိုမှသွားယုံလဲ။ဘယ်လိုမှကျွန်တော်ဘာပြောင်းလဲတလဲဆိုတာကျွန်တော်တို့ကိုယ့်ကိုယ်ကိုသတိပေးဖို့လိုပါတယ်။ဒါကြောင့်မို့အချင်းတစ်ခုကိုစောင့်တဲ့အခါမှာတချို့တွေမစောင့်နိုင်ပါဘူးเนาะအခုဆိုရင်ဒီကိုဗစ်ကာလမှာတော့ကြားပါတယ်เนาะစူးစိုက်လုပ်သွားရတဲ့ညီကိုတွေများစွာရှိပါတယ်တကယ်တော့သူတို့လူငယ်တွေပါအသက်ကြီးပြီးတော့လက်မလျှောက်နိုင်ကြတော့စားကြောင်ကိုမရှာခွင့်ရတော့တဲ့အရွယ်မဟုတ်ပါဘူးလူငယ်တွေပါလူငယ်တွေအလုပ်လုပ်ကောင်းတဲ့အရွယ်တွေပါအနာဂတ်တွေများစွာရှိတဲ့အရွယ်တွေပါဒါပေမဲ့သူတို့ရဲ့အနာဂတ်ကိုသူတို့မမြင်တော့ဘာကြောင့်လဲဆိုတော့သူတို့ကခရစ်တော်ဖြစ်သူတို့ကယုံကြည်ခြင်းမရှိသူတို့ကယုံကြည်ခြင်းနဲ့ပတ်ပတ်တော့ပါလို့ယုံကြည်ခြင်းနဲ့ပြတ်တော့ပါတဲ့ခါမှာသူတို့ကငါတို့မှာဆုံးဆိုတာဒီချိန်မရှိတော့ဘူးအဆုံးဆိုတာကိုယ့်ကိုယ်တတ်ဖို့ပဲရှိတော့ကျွန်တော်တခြားငါတို့ကလမ်းစောင်းမရှိတော့ဘူးဆိုတဲ့အတွေ့အကြုံဒါပေမဲ့ကျွန်တော်ယုံကြည်သူတွေမှာခရစ်တော်ပေးတဲ့အောင်ခြင်းကိုကျွန်တော်များစွာရနိုင်မှာဖြစ်တယ်ဒါပေမဲ့ကျွန်တော်ယုံကြည်မှုတော့ကျွန်တော်မကြည့်ရင်ဘူးလို့လေအဲ့တော့ငါဆောင်တော့ကျွန်တော်အခြေစုချက်ဖတ်တော့ပေါ့အရှိမဘုပြုခြင်းမှာတတ်သွားပြီပေါ့နော်ဒီရောအကန့်ကြီးစက်ကအငင်းကဒါကျွန်တော်တို့အားလုံးလည်းအဲအများကြီးထိတွေ့တာကြားလိုက်ရလည်းဖြစ်ပါတော့เนาะငါဒီစပြည့်ညာပြီဖြစ်ဤတင်တို့ဒီအခက်များဖြစ်ကြဤအကျဉ်သူဒီငါ၌ဒီငါဒီလေသူ၌ဒီထို့သူဒီများစွာသောအပြီးတို့ကိုဒီတက်ဤငါ၌ကွာရင်တင်တို့ဒီအဘယ်ဥကူများမတတ်နိုင်ကြထို့သူကများစွာသောအပြီးကိုဒီတက်တယ်ဆောနာပြောလို့เนาะအချိန်တန်မှနော်အသီးကိုတီးရဲ့အပင်အဲ့ဒီအသီးဟာဆောနာမုတ်ဆူမာရဲ့နာခံခြင်းကဲ့သို့သောအသီးကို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 တယောက်တာပဲစားရမယ်အသီးမဟုတ်ဘူးဒီတီးရရဲ့ညာစွာသောတီးရဲ့အသီးတွေကကိုပတ်ဝန်းကျင်တော့ဖြစ်တယ်ကိုပိတာစုတော့ဖြစ်တယ်ကိုရဲ့အသိန်းတော့တော့ဖြစ်တယ်ကိုနိုင်ငံတော့ဖြစ်တယ်ကိုလူမျိုးတွေတော့ဖြစ်တယ်အဲ့ဒီသူတို့တွေအတွက်ကိုကညာစွာအသီးပြီးပါဒါပေမဲ့ဘာလုပ်ရမလဲဆိုတော့နာခံရမယ်နော်ပြီးတော့ကျွန်တော်တို့ရဲ့အောင်မြင်ခြင်းဆိုတာကယုံကြည်ခြင်းပြီးဖြစ်တဲ့အတွက်ခရစ်တော်ကိုပဲကျွန်တော်ယုံကြည်ရမှာဖြစ်တယ်။တခြားသောနော်ပညာရပ်ပိုင်းဆိုင်ရာတွေတခြားသောအတွေးခေါ်ပိုင်းဆိုင်ရာတွေတခြားသောအတတ်ပညာပိုင်းဆိုင်ရာတွေမလိုအပ်ဘူးလို့ကျွန်တော်မပြောပါဘူး။ဖန်ဆင်းခြင်းနဲ့ကင်းလွတ်တဲ့အရာတစ်စုံတစ်ခုမှမရှိတာဖြစ်တဲ့အတွက်လောကမှာရှိသမျှအရာအားလုံးကဖျားခင်ဖန်ဆင်းတာဖြစ်တယ်။ဒါပေမဲ့အဲ့ဒီဖန်ဆင်းခံပေါ်မှာပဲကျွန်တော်ကအာရုံမပြုတ်ဘူးလို့ဖန်ဆင်းခံကြီးကိုပဲဥပမာကရေသွင်းဆိုတာကဒါဖျားခင်ဖန်ဆင်းတာဖြစ်တယ်။အဲ့ဒီယူဒင်းဖြတ်ပြင်ဖန်ဆင်းထားတဲ့ဖန်ဆင်းခံမှာပဲကျွန်တော်တို့ကဟိုအာရုံမဆိုင်ခင်တဲ့တကယ်ပင်ရင်းမြစ်အရင်မြစ်ဖြစ်တဲ့ခရစ်တော်ကိုကျွန်တော်တို့မိသွားခဲ့ပြီဆိုရင်ကျွန်တော်တက်တာမှာအရင်ပင်မခြင်းများစွာနဲ့နေဆိုင်ကြမှာဖြစ်တယ်ဒါကြောင့်မို့ဒီနေ့ဖတ်တဲ့ဒီနေ့ကျွန်တော်ပွားရည်နှုတ်ဘတ်တော်ကောင်းစီရတော့နှုတ်ဘတ်တော်မှာမှုလျော်တော့သူရဲ့မိကုန်အဲ့ဒီမိကုန်ကအောင်မြင်ခြင်းပဲအဲ့ဒီမိကုန်ကိုသွားနေတဲ့ကာလဟာကျွန်တော်ယုံကြည်ခြင်းအတက်တာပဲနော်အဲ့ဒီအောင်မြင်ခြင်းဆိုတာကကျွန်တော်ယုံကြည်ခြင်းပဲဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ရည်ရွယ်နေကျွန်တော်အာယုံမစကြဘူးနဲ့မပြုစုနေလို့ကျွန်တော်ပြောဘူး။ဒီထက်ရည်ရွယ်ကိုရည်ရွယ်တဲ့ကြည့်ရဲ့အရာရည်ရွယ်တဲ့ရည်ရွယ်ကိုဖန်ဆင်းတဲ့အရာကိုကျွန်တော်တို့မေ့ရတတ်တယ်။ရည်ရွယ်ကိုပေးတဲ့သူကိုကျွန်တော်တို့မေ့ရတတ်တယ်။အသက်ဆိုင်ရေးကိုပေးတဲ့သူကိုကျွန်တော်တို့မေ့ရတတ်တယ်။ဒါလေးကိုကျွန်တော်တို့တတိပေး
ပေးရမှာဖြစ်တယ်။အဲ့ဒီသတိပြုခြင်းရတယ်ဆိုဆောရပြတော့ကိုယ့်ကိုအမြဲအတင်းလို့ယူရတဲ့အရာမဟုတ်ဘူး။အလေးထားတစ်ခုအနေနဲ့ဖြစ်နေတာ။ဘီဟေးဗီယာတစ်ခုတော့တစ်ခုဖြစ်လိုက်အဲ့ဒီမှာပဲအလေးထားတစ်ခုအနေနဲ့ဖြစ်နေတဲ့သူတွေရဲ့တတ်တာဖြစ်ဖို့ရတဲ့ကျွန်တော်ခရစ်တော်ကိုအားကိုးကြရအောင်။နောက်ကတော့မတိဆောက်တဲ့တတ်တာဖြစ်ရင်းနဲ့ကျွန်တော်ပတ်ဝန်းကျင်ကပညာစွာပြီးကြပါစို့လို့ဒီစုတော်မြတ်တာကိုရင်းတဲ့နောက်ကတော့ဆုံးသက်ပါတယ်။ဒါနောက်ဆုံးရောက်စတဲ့အသင်တိုင်းကိုကြည့်ပါစေ။